ာမျိုးနှင့်ချင်းအတန်းနှင့်အစီအစဉ်မှနေလိုင်းတန်တောတန့်ရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တက်လိုက်ပါတယ်ရှင်။တောတန့်ရှင်များရှင်။ခရစ်တက္ကိ2014ခုနှစ်အောက်တိုဘာလ26ရက်မြန်မာတက္ကိ1356ခုနှစ်ဒီဇင်ဘာလ24ရက်တနင်္ဂနွေနေ့မျိုးနှင့်ချင်းအတန်းမြမအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။ဒါရှင်များခင်ဗျာညွန်လင်းချင်းအတံမြင့်မအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15663ညမှအတံလွင့်ပေးနေပါတယ်ခင်ဗျာတော်တော်ရှင်များရှင်တနင်္ဂနွေနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ပြိုရမောင်မယ်တိကောင်းပွဲအစီအစဉ်။တမန်တရားနှင့်အမှန်တရားအစီအစဉ်တို့ဖြစ်ပါလေရှင်။တောတရှင်များရှင်။ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလေရှင်။အတနောဤလက်ကိုင်ဆွေရွေလံပြသူဒီကနေ့တောတာရှင်တို့အတွက်ဖရာသခင်ထာမကောင်းကြီးမင်္ဂလာများရရှိမှုရအတွက်ဒီနေ့အတွက်မင်္ဂလာမှုအစီအစဉ်ကိုစတင်ထုတ်ဝင်ပြလိုက်ပါတယ်ခင်ဗျာစီရင်တဲ့ဝေယာအသက်ဆုံးပေးဆက်သူထိုသခင်သည်အိုးဝေတိုင်းပင်ပဲဒီနေ့အတွက်မင်္ဂလာမှုအစီအစဉ်ကနေတောတာရှင်များကိုမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ဒီနေ့တောတာရှင်တို့အတွက်မင်္ဂလာဖြစ်စေဖို့တမန်ကျမ်းစာမှာဖော်ပြထားတဲ့ကျမ်းစကားကတော့ရှင်မာကုခရွင့်ခန်းကြီးကိုအငယ်35ကနေဖြစ်ပါတယ်ကိုတော်သည်ထိုင်လက်တကြိတ်နှစ်ပါးတို့ကိုခေါ်တော်မူ၍အလျင်ဦးဖြစ်လိုသောသူမိဒီကနောက်ဆုံးဖြစ်ရမည်အလုံးစုံတို့၏အစီကံလည်းဖြစ်ရမည်ဟုမိန့်တော်မူ၏ရှင်တော်တာရှင်များခင်ဗျာကျွန်တော်တို့ပါရှန်ပင်လယ်ခွေ့မှာအိုးလွန်ခဲ့တဲ့1960ခုနှစ်လောက်မှာပြောင်းလဲမှုကြီးဖြစ်ပေါ်လာခဲ့ပါတယ်။ရွှေမဲလို့ခေါ်ကြတဲ့ရေနံတွေ့ရှိခဲ့တဲ့နောက်ပိုင်းဒူဘိုင်းမှာပို့ပြီးတော့ပြင်းလင်းမြန်မြန်ပြောင်းလဲလာပါတယ်။အဘူဒါဘီမှာရေနံတိုက်တွေအများပြားတွေ့ရှိရာကနေဒူဘိုင်းဟာကမ္ဘာအဆင့်၄ရေနံထုတ်လုပ်တဲ့ဒေသဖြစ်လာပါတယ်။ဒါပေမဲ့နေ့အနည်းငယ်တုန်းကဒူဘိုင်းမှာရေနံအထွက်စပြီးနည်းခဲ့ပေမဲ့အဲ့ဒီအချိန်မတိုင်မီကပင်အာနာပိုင်းကသူတို့ရဲ့ဒေတာကိုအရှိအလယ်ပိုင်းကဟောင်ကောင်မြို့ဆိုပြီးတော့တင်စားခဲ့ပါတယ်။သူတို့ဟာစီးပွားရေးလုပ်ငန်းတွေကိုအားပေးပါတယ်။အခွန်တုပ်တွေကိုပတ်လည်ခဲ့ပါတယ်။နိုင်ငံသားခီးတွေတို့လည်းလိုက်လိုက်လဲလဲကြိုဆိုကြပါတယ်။ဒါနဲ့နေ့နှင်းငယ်တွင်မှာလောကအရာတစ်ခုဖြစ်နေပေမဲ့ခေတ္တနမိတ်လက္ခဏာတစ်ခုလိုထူးထူးဆန်းဆန်းလှုပ်ဆောင်ခဲ့ကြတာကိုတွေ့ရပါတယ်ခင်ဗျာ။သဲကန္တရာကြီးထဲမှာအလွန်ခက်မိတဲ့မြို့တော်ကြီးတစ်ခုထွက်ပေါ်လာခဲ့ပါတယ်။အသုံးဆောင်ပစ္စည်းအားလုံးကလည်းလုံးဝအသစ်တွေဖြစ်ပါတယ်။ကြီးမားခန့်ညာတဲ့မြို့တော်ကြီးတစ်ခုဖြစ်ပါတယ်။ဖိတ်ဖိတ်တောက်လှပနေတဲ့ဒူဘိုင်းလေဆိပ်ကြီးဟာ2010ခုနှစ်မှာခရီးသည်တန်း40ဖြတ်တန်းသွားရမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ။ဒီဒေသကပူနွေးတဲ့ရာသီဥတုရှိပြီးတော့လေးလမှာအပူချိန်110ဖာရင်ဟိုက်ကနေ120ဖာရင်ဟိုက်ထိမြင့်တက်ပါတယ်။ဒါပေမဲ့ကမ္ဘာအကြီးဆုံးစကိတ်စီးတဲ့ခမ်းမကြီးတစ်ခုကိုတီဆောက်ထားပြီးဖြစ်နေပါယူခင်ဗျာဒီခမ်းမကြီးမှာစကိတ်ပြေးလမ်းပေ1300ကျော်ရှိပြီးတော့ပေါင်6600လေးတဲ့နင်းခဲကြီးတွေရေခဲကြီးတွေနဲ့တီဆောက်ထားတာဖြစ်ပါတယ်ဒါရင်မကသေးပါဘူးကမ္ဘာအမြင့်ဆုံးနဲ့ဈေးအကြီးဆုံးဟိုတယ်တစ်ခုကိုလည်းဒူဘိုင်းမှာတွေ့လို့နေပါယူခင်ဗျာမြောက်အမေရိကရဲ့အပြင်ဘက်မှာအကြီးဆုံးဈေးရောင်းခမ်းမကြီးကိုဒူဘိုင်းမြို့တော်မှာပြရပါလိမ့်မယ်။ကဘာရဲ့ပထမဆုံးရေအောက်ဟိုတယ်လူသားတွေတည်ဆောက်ထားတဲ့ကျွန်းတွေကိုလည်းတည်ဆောက်လျက်ရှိနေပါတယ်။တနစ်မှာမိုးရေချိန်လက်မှ3လက်မှအလောက်သာရှိတဲ့ဒူဘိုင်းမှာကောက်ကွင်းကြီးတွေကားပြိုင်ပွဲမော်တော်ဆိုင်ကယ်ပြိုင်ပွဲစတဲ့ပြိုင်ပွဲကြီးတွေကျင်းပပါတယ်။အဲ့ဒီပြိုင်ပွဲကျင်းပတဲ့ပြေးလန်းလမ်းဘေးဝဲရမှာတစ်ပင်ကြီးတွေရေကန်တွေပန်းချန်တွေနဲ့လှလှပပဆူဆူပြီးပြီးတွေ့နေရပါတယ်။ပင်လေရီကိုရေကြိုဖြစ်အောင်လုပ်တဲ့စနစ်ကြောင့်ရေကြိုများရရှိလို့တဲကန္တရာကြီးဟာစိန်လန်း
နေတာတွေ့ရပါလိမ့်မယ်ချစ်တော်တော်တာရှင်တို့ခင်ဗျာတွေးလို့မရနိုင်အောင်တိုးတက်ထုံးကားနေတဲ့ဒူဘိုင်းဟာလူသားများရဲ့တီထွင်ဉဏ်အတွေ့တာရကတစ်ခုတော့ဖြစ်ပါတယ်ဒါပေမဲ့ဂျေဇုတော်ရှင်သခင်ယေရှုခရစ်ကခြားနာတဲ့အသက်တာပုံစံကိုတည်ထောင်ဖို့ရန်ကျွန်တော်တို့ကိုမိန့်ဆိုထားပါတယ်အသက်တာရဲ့တန်ဖိုးကိုအသစ်ဆုံးအကြီးဆုံးအဖိုးတန်ဆုံးအသုံးဆောင်ပစ္စည်းတွေမတွေ့ရဘဲနဲ့သူတစ်ပါးကိုအလုတ်ကျွေးပြုတ်ခြင်းနဲ့ပေါ်ပြတွန်တင်နေတာတွေ့ရပါလိမ့်မယ်ခင်ဗျာချစ်တော်တော်တာရှင်တို့ခင်ဗျာဒီလိုတွန်တင်ချက်မျိုးအတွေ့တော်တာရှင်အနေနဲ့ကျေနပ်မှုအပြည့်ဝရရှိစေလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်တော်တာရှင်နေနဲ့လည်းအလိုရှိပါလိမ့်မယ်လောကမှာလိုအပ်ချက်တိုင်းအတွက်စိုးရင်ပူပန်မှုမထားပဲသူတစ်ပါးကိုကူညီရိုင်းပင်းခြင်းမျှော်လင့်ချက်ပေးခြင်းတည်ငြိမ်ကောင်းပေးခြင်းဟာကျွန်တော်တို့မင်္ဂလာဖြစ်ပါတယ်ဒီမင်္ဂလာကိုတော်တာရှင်တို့ခံယူစေနိုင်မှုရန်ယေရှုခရစ်တော်ဘုရားကတနောဤအာကိုရှင်အတနောဤလက်ကိုင်ဆွေ၍လမ်းပြသူမောင်မိုင်လန်တဲ့ချီချိုလေကဲ့သို့ဝေးကဲ့တနောဤငင်းကိုcomme bien la chine mien allons toi bien la chine gaine go in the face sans tu chira dine chung toi nan de toi tu les lanken big happy toi tu lo te pise de can gaine you jesus shall land ba ဒီနေ့ AWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကတီးဆိုးရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာဝရဖျားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကပ်နိုင်ကြပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ပြိုရဲမောင်မယ်တိကောင်းပွဲအစီအစဉ်မျော်လင့်ခြင်းအတန်မှအတန်လွင့်နေပါရဲ့ရှင်ဒီကနေ့မှာပြိုရဲမောင်မယ်တိကောင်းပွဲအစီအစဉ်မှာလူငယ်မောင်မယ်တို့အတွက်သီမတ်ဖွယ်ရာတွေကိုတင်ပြပေးတဲ့အချိန်ရောက်ရှိလွတ်လာပါပြီရှင်ပြိုရဲမောင်မယ်တိကောင်းပွဲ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 မျော်လင့်ခြင်းအစံမြန်မာအစီအစဉ်ကိုနာတော်တာဆင်းနေကြတဲ့တော်တာရှင်လူငယ်မောင်မယ်များမင်္ဂလာပောင်းနဲ့ပြည့်ဝကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ကွယ်တော်တာရှင်လူငယ်မောင်မယ်တို့ရေသခင်ယေရှုကတောင်းကြလောတောင်းလင်ရမည်ရှာကြလောရှာလင်တွေ့မည်တကားကိုခောက်ကြလောခောက်လင်ဖွင့်မည်တောင်းတော်သူမည်သည်ကားရ၏ရှာတော်သူလည်းတွေ့၏ခောက်တော်သူအားလည်းတကားကိုဖွင့်၏သားသည်မုံကိုတောင်းလျင်မိမိသားအားကြောက်ကိုပေးမိသူငါးကိုတောင်းလျင်
မွေကိုပေးမိသူတစုံတယောက်မျှတင်တို့တွင်ရှိသလောတင်တို့သည်အဆိုးဖြစ်လျက်ကိုသားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုမျက်မကကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်ဆုတောင်းသောသူတို့အားကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လောဆိုပြီးတော့နှုတ်ကပတ်တရားတော်ကဖော်ပြထားပါတယ်လူငယ်မောင်မဲတို့တင်တို့နဲ့ကလေးသူငယ်တွေဟာသခင်ယေရှုခရစ်စီကိုဝန်ထုပ်တွေနဲ့ရှုပ်ထွေးခြင်းကိုယူဆောင်လာနိုင်ကြတယ်ဖျားသခင်ဟာလူငယ်တို့ရဲ့တောင်းပန်ခြင်းကိုလက်ခံပြီးလိုအပ်နေတဲ့အရာတွေကိုပေးတော်မူပါလိမ့်မယ်စိတ်အားထက်သန်ခြင်းရှိပါဖျားသခင်ရဲ့ဂတိတော်ကိုတင်ပြပါစိတ်မှဒွိဟကင်းစွာယုံကြည်ကြပါဖျားရှင်ဟာအဖြေတွေကိုမပေးခင်စိတ်မှာအထူးဖြစ်ပေါ်ခံစားရမယ့်အရာတွေကိုမစောင့်ပါနဲ့လူငယ်တို့ဟာဖျားရှင်ထံမှာတောင်းဆိုတဲ့အရာတွေကိုရရှိပြီလို့မယုံကြည်ခင်ဖျားသခင်ဟာတနည်းတလားအားဖြင့်လှုပ်ဆောင်ပေးရမယ်လို့အမှတ်အသားတစ်ခုခုမထားပါနဲ့လူငယ်မောင်မဲတို့ဖျားသခင်ရဲ့စကားကိုယုံကြည်ပါအရာအလုံးကိုဖျားရှင်ထံအနံထားပါလူငယ်တို့ရဲ့ဆူတောင်းခြင်းကိုဖျားရှင်ကဂုဏ်ပြုမယ်လို့လုံးဝယုံကြည်ကြပါအဖဖျားသခင်ဟာသင်ကောင်းကျိုးအတွက်အချိန်ကိုက်နီလန်းမှန်တဲ့အဖြေပေးပါလိမ့်မယ်နောက်ထဆူတောင်းတဲ့အတိုင်းနေထိုင်လောက်ကင်ပါနှိမ်ချမှုရှိပါထာဝရဖျားသခင်ဟာနေလဲဖြစ်တော်မူပါတယ်အကွဲအကာလဲဖြစ်တော်မူပါတယ်ထာဝရဖျားဟာဘုန်းအတည်ရနဲ့ကျေးဇူးတော်ကိုပေးတော်မူပါတယ်ဖြောင့်မစွာကျင့်တဲ့သူတွေကိုငင်းပယ်ခြင်းမရှိပါဘူး။ထာဝရဘုရားကိုကြောက်ရွံ့ကြပါ။ကြောက်ရွံ့တဲ့သူတွေဟာဆင်းရဲခြင်းမရှိပါဘူး။ထာဝရဘုရားကိုရှာတဲ့သူတွေဟာလည်းဘာမှမလိုတော့ပါဘူးလို့ဆာလံဆရာကလည်းဖော်ပြထားပါတယ်။လူငယ်မောင်မယ်တို့ကိုယ်ရှာကိုမကောင်းတဲ့အရာတွေနဲ့ကင်းစေပါ။နှခမ်းလဲမှုသားစကားကိုမပြောစေနဲ့။ဒုစရိုက်ကိုလွှဲရှောင်ပြီးသူ့စရိုက်ကိုပြုပါ။သူတပားနဲ့တင့်တင့်အောင်နေပါထာဝရဘုရားသခင်ဟာဖြောက်မှတ်တဲ့သူတို့ကိုကြည့်ရှုတော်မူပါတယ်သူတို့ရဲ့အော်ဟစ်တဲ့အတန်ကိုလည်းနားထောင်တော်မူတယ်ဒုစရိုက်ကိုပြုတဲ့သူတွေကတော့မြေကြီးပေါ်မှာအောက်မစ်စရာအမှတ်မရှိစေအောင်ပယ်ရှင်းပါလိမ့်မယ်ဖြောက်မှတ်တဲ့သူတွေကိုတော့ဆင်းရဲတဲ့ကနေပြီးတော့ကယ်လွတ်တော်မူပါလိမ့်မယ်ကြိုးပဲ့တဲ့စိတ်ရှိတဲ့သူတွေနှလုံးကြေကွဲတဲ့သူတွေနဲ့နှီးတော်မူပါတယ်နောင်တရပြီးစိတ်နှိမ်ချတဲ့သူတို့ကိုလည်းကဲတင်တော်မူပါတယ်။ကောင်းစွာပြုလုပ်နေထိုင်တဲ့လူငယ်မောင်မယ်တို့အတွက်ဖျားရှင်ရဲ့ကြွယ်ဝများပြားလာတဲ့ဂတိတော်တွေရှိပါတယ်။ယောသဒံယေလနဲ့မောရှေလိုလူငယ်တို့ရဲ့ရည်ရွယ်ချက်ကိုမြင့်မြင့်ထားပါ။လူငယ်မောင်မယ်တို့ခွန်အားနည်းပြီးဉာဏ်ပညာမရှိတဲ့အခါမှာစိတ်အားမငယ်ပါနဲ့။ဖျားရှင်ကသင်တို့တွင်တစုံတစ်ယောက်သောသူသည်ပညာကိုလိုလင်ကဲ့ရဲ့ပြစ်တင်ခြင်းကိုပြုတော်မူမူပဲခတ်သိမ်းသောသူတို့အားစေတနာစိတ်နှင့်ပေးသနာတော်မူသောဖျားသခင်ကိုတောင်းစေတောင်းလင်ရလိမ့်မည်လို့ယာကုပ်ခန်းကြီး1ငယ်9ထဲမှာဖော်ပြထားပါတယ်လူငယ်မောင်မယ်တို့ဖျားသခင်ကိုကင်ဆွဲတဲ့အခါမှာလက်မလွတ်ပါနဲ့ဖျားရှင်ရဲ့အမှုတော်မှာစူးစမ်းဆောင်ရွက်ပါလူငယ်မောင်မယ်တို့ဟာသိုးတငယ်ရဲ့အသွေးတော်နဲ့အောင်မြင်တဲ့သူတွေဖြစ်ပါလိမ့်မယ်အလုတ်ကိုလုတ်ကင်ဆောင်ရွက်တဲ့အခါတင်တို့ရဲ့အပေါင်းအသင်းတွေအပေါ်ပြောဆိုတဲ့စကားဟာကောင်းမွန်တဲ့စကားဖြစ်ပြီးမျှော်လင့်ခြင်းရဲရင်ခြင်းနဲ့စိတ်ဆုံးဖြတ်ခြင်းကိုမှန်ကန်တဲ့ဘက်ကရောက်အောင်ဆောင်ရွက်ပေးပါကအကျင့်စရိတ်တပြည့်စုံမဲ့အကျင့်တလေးတွေရဲ့နောက်ကိုပါသွားမဲ့သူတွေအဖို့ဘယ်လောက်ခွန်အားရရှိစေနိုင်မလဲနော်လူငယ်မောင်မယ်တို့ဟာကောင်းတဲ့အရာပြုလုပ်တဲ့အခါနယ်နမိတ်ကန့်သတ်ချက်မရှိပါဘူးဖရာသခင်ရဲ့နှုတ်ကပတ်တော်ကိုကိုယ့်အသက်တာရဲ့စည်းကမ်းအဖြစ်ဥပဒေဖြစ်ထားပြီးလိုက်နာဆောင်ရွက်ခြင်းဖြင့်လူငယ်တို့ရဲ့တာဝန်ကိုပြည့်စုံစေတဲ့အခါမှာတခြားလူတွေအဖို့ကောင်းကြီးမင်္ဂလာတရားဖြစ်စေလိမ့်မယ်ဆိုတဲ့အကြောင်းလူငယ်မောင်မယ်တို့ခွန်အားရရှိစရာဘ ഹു တုတ္တရစရာဖြစ်ပြိုးရွယ်မောင်မယ်တိကောင်းဖွဲ့အစီအစဉ်မှပြောပြလိုက်ပါတယ်လူငယ်မောင်မယ်များရှင်လန်းချမ်းမြေ့ကြပါစေ AWR မျိုးလင့်ချင်းအတန်သောတာရှင်များခင်ဗျာမျိုးလင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018 line 1 1192ဆက်သွယ်နိုင်ပါတယ်ခင်ဗျာသောတာရှင်များရှင်
ဒီအစီအစဉ်မှာနောက်ဆုံးထုတ်လွှင့်မယ့်အစီအစဉ်ကတော့တမချန်းစာနဲ့အမှန်တရားဖြစ်ပါတယ်တမာကျမ်းစာနဲ့အမှန်တရားတုံတင်ချက်များဆိုတဲ့တရားဟောချက်အစီအစဉ်ကို AWR မျော်လင့်ခြင်းအတန်လွင့်အစီအစဉ်မှစီစဉ်တင်ဆက်ခြင်းဖြစ်ပါတယ်။ဒီနေ့အစီအစဉ်မှာတော့မှန်သောဝမ်းမြောက်ခြင်းတကားပေါ့ဆိုတဲ့ခေါင်းစဉ်နဲ့အတူဖျားသခင်ရဲ့ပြည့်ညတ်တော်အကြောင်းကိုဆွေးနွေးပြောကြမှာဖြစ်ပါတယ်။သောတာရှင်တို့ခင်ဗျာလူတိုင်းလူတိုင်းဝမ်းမြောက်ကြပါတယ်။ဝမ်းမြောက်ခြင်းစိတ်လည်းရှိကြပါတယ်။အဲဒီခုတော့ရှိတဲ့မှန်သောငြိမ်သက်ခြင်းဟာဖျားသခင်ကိုအစေခံခြင်းနဲ့ဖျားသခင်ကိုတည်ကျွမ်းခြင်းသာဖြစ်ပါတယ်။စာလံကျမ်းအခန်းကြီး146အငယ်9မှာယာကုပ်၏အမျိုးဖျားသခင်မဆတော်မူသောသူမိမိဖျားသခင်ထာဝရဘုရားကိုမျှော်လင့်သောသူသည်မင်္ဂလာရှိ၏လို့ဆိုပါတယ်။ဒီနေ့လူသားများအနေနဲ့အတွေ့အကြုံကတော့ဒီလူသားတွေမှာဖြစ်နိုင်တဲ့အရာတော့ဝမ်းမြောက်ခြင်းအစ်စ်မှန်တော့မဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဟေရှာယအနာဂတ်ကျမ်းအခန်းကြီး59အငယ်နှစ်မှာသင်တို့ဒူးဆိုက်သည်သင်တို့ကိုဖျားသခင်နှင့်ကွာစွေပြီကြားတော်မမူစေခြင်းကသင်တို့အပြစ်သည်မျက်နာတော်ကိုလွှဲစေပြီလို့ဆိုပါတယ်အပြစ်ကြောင့်ကျွန်တော်တို့ကဖျားသခင်နဲ့ဝေးကွာနေရပါတယ်ဒါကြောင့်သူနဲ့ဝေးကွာနေသည့်ကာလပတ်လုံးကျွန်တော်တို့ဘယ်လိုလုပ်ဝမ်းမြောက်ခြင်းရနိုင်ပါမလဲတော်ရရှင်တို့ခင်ဗျာအပြစ်ဆိုတာပါလဲအပြစ်ဆိုတာကတော့ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး3အငယ်4မှာအပြစ်သည်ပညာတော်ကိုလွန်ကျူးခြင်းဖြစ်၏လူကိုဖျားသခင်ဖန်ဆင်းကသာတော့လူကိုအရာခတ်သိမ်းကိုအုပ်ချုပ်ဖို့ရန်အတွက်ဖျားသခင်ပညာပေးပါတယ်ခန္ဓာကိုယ်အတွက်ကျမ်းမာရေးဥပဒေလူအတွက်အကျင့်သီလဥပဒေဓာတ်တွေကိုထားပေးပါတယ်ဆက်လက်ပြီးတော့စီလုံးမှုရှိဖို့ရန်အတွက်လည်းပဲဖျားသခင်ဒီတရိတ်ဆန်နေအားလုံးနဲ့အတူအမိအစင်းစင်းအတန်းရှိဖို့ဖျားသခင်ပေးထားပါတယ်ဖျားသခင်ဖန်ဆင်းရအင်မတန်မှတိကျစုံလင်ပါတယ်လူသားတွေရဲ့အကျင့်ကိုကျင့်တရားနဲ့ဆိုင်တဲ့ဥပဒေတွေလည်းထားပေးပါတယ်ဒါကတော့ပညာတော်၁၀ပါးဖြစ်ပါတယ်ကိုရောရှင်ဟာမပြောင်းမလဲနိုင်တဲ့ပုဂ္ဂိုလ်ဖြစ်တဲ့ကဲ့သို့ဖျားသခင်အကျင့်တိလာလည်းမှန်ကန်တဲ့ပြည့်စုံတဲ့မပြောင်းမလဲနိုင်ပါဘူးဒါကြောင့်မို့ဇာလံကျမ်းအခန်းကြီး19အငယ်9မှာဖျားသခင်ပညာတော်သည်စုံလင်တော်မူ၏ယောမဩရစာခန်းကြီးခုနှစ်အငယ်7ကတော့တရားတော်သည်တန်ရှင်းခြင်းရှိ၏ပညာတရားသည်တန်ရှင်းခြင်းဖြောက်မှတ်ခြင်းကောင်းမြတ်ခြင်းရှိ၏လို့ဆိုပါတယ်တန်ရှင်းခြင်းနဲ့ဆုံးလင်ခြင်းဟာပြောင်းလဲခြင်းမရှိပါဘူးဖခင်သခင်ရဲ့ပညာတော်ဟာသူ့ရဲ့မေတ္တာအကျင့်သီလကိုပေါ်ပြတော်မူပါတယ်အစဉ်အမြဲတည်ပါတယ်ဒါကြောင့်ဇာလံကျမ်းခန်းကြီး131အငယ်9နဲ့10မှာလက်တော်နဲ့ပြုသောအမှုတို့သည်တစ္ဆာနဲ့၎င်းတရားတော်နဲ့၎င်းရှင်ရည်ပညာတော်အလုံးစုံတို့သည်ဖောက်ပြန်ခြင်းသဘောနှင့်အစင်ကင်းလွတ်ကြ၏တစ္ဆာဆောင်ခြင်းဖြောက်မှတ်ခြင်းနှင့်ရှင်သောကြောင့်အစင်အမြဲတည်ကြ၏လို့ဆိုထားပါတယ်လူဟာပထမဆုံးဖျားသခင်ပညာတော်ကိုဖန်ဆင်းကလေးကရပါတယ်စီလုံးရင်ယူမှုတွေဖျားသခင်လူအတွက်လမ်းပြအဖြစ်ဒီပညာတော်ကိုထားပေးပါတယ်ဒါကြောင့်လည်းလူတွေဟာဖျားသခင်ပညာတော်ကိုစောင့်ရပါတယ်ကိုယ်တော်တဲ့ဩဝါဒစာခန်းကြီးတငယ်16 19မှာပညာတရားကိုပိုင်တော်သူစစ်ကြောစီရင်ပိုင်တော်သူတပါးဒီရှိတော်မူ၏ထိုသားတော်သည်ကောင်းကင်ဘော်မြေကြီးပေါ်မှာရှိသမျှသောယူပအရာအယူပအရာယာဇပလင်ဖြစ်စီအာနာဇက်ဖြစ်စီခတ်သိမ်းသောအရာတို့ဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်ဖို့အလို့ငါ၎င်းခတ်သိမ်းသောအရာတို့သည်ဖန်ဆင်းလျက်ဖြစ်ကြ၏ဒီနေ့သခင်ယေရှုခရစ်ဟာဟေဘရဲဩဝါဒစာခန်းကြီး73အငယ်8အရမနေ့ယနေ့နောင်ကာလမပြောင်းမလဲအစင်မြဲတည်တော်မူတဲ့ဘုရားဖြစ်ပါတယ်ဘုရားသခင်ကောင်းငင်တဲ့မြေကြီးကိုအစင်မြဲဆက်သွဲလက်ရရှိပါတယ်သူဟာဒီကမ္ဘာမြေကြီးကိုဖန်ဆင်းပြီးတဲ့အခါလူလင်များနှစ်ဦးကိုထားတော်မူပါတယ်ဘုရားလူယောက်ျားကိုသူ့ရဲ့အသက်တာမှာဝမ်းမြောက်ခြင်းငြိမ်သက်ခြင်းရှိဖို့ရန်အတွက်ဘုရားသခင်အစုံလင်ပြည့်ညတ်ထားပေးပါတယ်ဒီငြိမ်သက်ခြင်းပျောက်ခဲ့ရပြီးတဲ့အခါမှာတော့ဖျားခင်ရဲ့ပညာတော်ကလည်းချိုးပေါက်ခြင်းကြောင့်ဖြစ်ရတယ်ဆိုတာတွေ့ရပါလူဟာအပြစ်ရပြီးတဲ့နောက်ပိုင်းမှာလည်းပဲဒီဖျားခင်ရဲ့ပညာတော်ကတော့ဆက်လက်တည်ရှိနေသေးပါပဲလူအပြစ်ရတာဟာလည်းဖျားခင်ရဲ့ပညာတရားကိုချိုးပေါက်တဲ့အတွက်ကြောင့်ဖြစ်ပါတယ်ပညာတရားဒီကအမျက်ဒေါသနဲ့ဆိုင်ပညာတရားမရှိရင်လွန်ကျူးခြင်းအပြစ်မရှိယောမအခန်းကြီး4အငယ်15ပေါ်ပြချက်ရဒါကြောင့်ကျွန်တော်တို့ဒီပညာတရားအဖြစ်သာလင်းပြည့်စွာမြင်တွေ့ရပါတယ်မှန်ပါတယ်ပ
ပညာရှိလို့လည်းပဲကျွန်တော်တို့မြင်ရတာပေါ့ပညာတရားမရှိတော့ကျွန်တော်တို့မမြင်နိုင်ပါဘူးသို့တော့ဒါဟာကျွန်တော်တို့ကိုယ့်ကိုယ်ကိုအပြည့်ရှိမှမသိနိုင်ဘူးဆိုတာကျွန်တော်တို့တွေ့နေရပါလိမ့်မယ်ဤသီလလူမျိုးတွေတိနာတောင်းဖျားသခင်သူတို့ကိုဒီပညာတော်ဆယ်ပါးကိုစောင့်ရှောက်စေဖို့ရန်အတွက်ကြောက်ပြားပုံမှာဖျားသခင်ဖော်ပြပေးပါတယ်သင်တို့ကြင့်စရာဖို့မှားထားတော်မူသောပညာတရားဒါကိုကြောက်ပြားနှစ်ခုပေါ်မှာဖျားသခင်ရေးထားတာတွေ့ရပါတယ်ချို့သောသူတွေကဒီလောကမှာရှိတဲ့အခါပညာတော်အပါဝင်အရာခတ်သိမ်းဟာပြောင်းလဲခြင်းခံလိုက်ရပြီလို့ထင်ရပါတယ်။ကျမ်းစာမှာတော့ပြောင်းလဲလိုက်ပြီလို့ပညာတော်ဆယ်ပါးကိုမဖော်ပြထားပါဘူး။ပညာတိကျမ်းအနာဂတ်တိကျမ်းများကိုပယ်ဖြတ်ခြင်းကငါလာသည်ဟုမထင်ကြနဲ့။ပယ်ဖြတ်ခြင်းကလာသည်မဟုတ်ပြည့်စုံစေခြင်းကလာသည်။ငါအမှန်ကန်ဆိုသည်ကကောင်းကင်နှင့်မြေကြီးမပြည့်မီတိုင်အောင်ပညာတိကျမ်း၌အငယ်ဆုံးသောစာလုံးဗိဉ္တုတလုံးမြပြည့်စုံစေခြင်းဆိုမရောက်မီမပြည့်စည်ရာဒါကြောင့်ဘုရားသခင်ပညာတာဖြစ်စည်းခြင်းမဖြစ်နိုင်ပါဘူးပြက်လည်းမပြက်သွားပါဘူးပျောက်လည်းမပျောက်သွားပါဘူးဒါကြောင့်သခရင်ခွတ်တော်ဆက်လက်ပြီးတော့ကျွန်တော်တို့မှားထားတာကတော့ငါကိုချစ်ရင်ငါပညာတကိုစောင့်ကြလောသခရင်ခွတ်တော်လက်ထက်ဓမ္မသစ်ကျမ်းမှာတမန်တော်များကအေဝံဂေလိတရားပြန့်နှံ့ဖို့ရန်နေရာအရရက်ကိုသွားပြီးတော့ပညာတော်ကိုစောင့်ရှောက်ဖို့ရန်အတွက်ဟောခဲ့ပါတယ်တမန်တော်ကြီးရှင်ပေါလုကယောမဩရစာခန်းကြီး3အငယ်37မှာတို့ဖြစ်ရင်ယုံကြည်ခြင်းအဖြစ်ငါတို့သည်ပညာတရားကိုပယ်ကြသလောအလင်းမပယ်သာ၍တည်စေ၏ရှင်ယောဟန်ဩရစာပထမဆုံးခန်းကြီး5အငယ်3မှာလည်းပဲပညာတော်တို့ကိုစောင့်ခြင်းအရာသည်ဖျားသခင်ကိုချစ်ရာရောက်၏ဖျားသခင်မေတ္တာတော်နဲ့ဖျားသခင်ပညာတော်ဟာအတူတူပဲဖြစ်ပါတယ်သောတာရှင်မိတ်ဆွေတို့ခင်ဗျာဘုရားသခင်ပညာတော်ဟာကျွန်တော်ရဲ့အသက်တာမှာကျွန်တော်တို့အင်မတမအရေးကြီးတဲ့အရာပါပညာတော်ဟာကျွန်တော်တို့ဘုရားသခင်နဲ့စီးဝါးကိုက်မကိုက်ဘလို့ညီညွတ်မှုရှိမရှိဆိုတာဖော်ပြနေခြင်းဖြစ်ပါတယ်ပညာတရားသည်ဒုစရိုက်အပြစ်ကိုတင်ရှားစေသည်လို့ဖော်ပြပါတယ်အပြစ်လျောက်ဘုရားသခင်စစ်ဆေးတော်မူကိုခံရသောသူသည်မင်္ဂလာရှိပါတယ်ကျွန်တော်တို့မှာအပြစ်ရှိမှလည်းပဲကျွန်တော်တို့ဘုရားသခင်ထံမှာဝန်ချတောင်းပန်လို့ရပါတယ်ဒါမှလည်းပဲဖျားသခင်ရဲ့အပြစ်ခွင့်လွှတ်ခြင်းကိုလို့ကျွန်တော်တို့ခံရမှာပေါ့ဒါကြောင့်သောတာရှင်နေနဲ့သောတာရှင်ဝမ်းမြောက်ခြင်းပါသလားအမှန်တကယ်ဝမ်းမြောက်ခြင်းပါသလားတုတ်တန်ကျမ်းအခန်းကြီး29အငယ်18မှာတရားတော်ကိုစောင့်ရှောက်သောသူမူကားမင်္ဂလာရှိ၏သောတာရှင်အပြစ်နဲ့ကင်းတယ်ဆိုရင်ဖျားသခင်ဘလောက်ဝမ်းသာပါမလဲလူတွေဖျားသခင်စကားကိုနားထောင်ခြင်းမရှိတဲ့အခါမှာဖျားသခင်စိတ်နှလုံးမှာစူးစူးတကယ်သူပါပဲအဲ့မဲ့ကျွန်တော်တို့ကိုယ့်ရဲ့အပြစ်ကိုဝန်ချတောင်းပန်လိုက်တဲ့အခါလူသစ်ဖြစ်လာတဲ့အခါမှာငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်ကိုငါတို့စိတ်နှလုံးထဲသို့တွန်းလောင်းတော်မူ၏။ယောမအခန်းကြီး9အငယ်9မှာဒီလိုဖော်ပြပါတယ်။ယူသားဖြောက်မှတ်တဲ့သူဟာဖျားသခင်ကိုအလွန်ချစ်တတ်ပါတယ်။သူမှာအကြီးဆုံးလိုလားမှုဟာသခင်ခရစ်တော်ကိုကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာရှိနေစေခြင်း။ဒါကြောင့်ကျွန်တော်တို့အနေနဲ့ခရစ်တော်ကိုတိုးတက်ဝမ်းမြောက်စေခြင်းဖြစ်ပါတယ်။ဖျားသခင်အတွက်ဝမ်းသာစရာဖြစ်ပါတယ်။တခရင်ခွတ်တော်ရှိတဲ့အခါမှာကျွန်တော်တို့ဘုရားနဲ့အတူဆက်သွဲနေတဲ့အခါမေတ္တာကိုပေါ်ပြလို့ရပါတယ်။ဘုရားရဲ့စကားကိုနားထောင်ပါတယ်။ဘုရားသခင်ရဲ့မေတ္တာကျွန်တော်တို့မှာချစ်တယ်။ကျွန်တော်ပညာတော်စောင့်နေဆိုတဲ့နေမှာပေါ်ပြနေတာတွေ့ရပါတယ်။တ냐ကြတော့ဖခင်ဖြစ်တဲ့သူကသူ့ရဲ့သားငယ်လေးကိုခေါ်ပါတယ်။အိမ်နီးချင်းပြောင်းမှုညာနေကိုခေါ်သွားပါတယ်။ပြောင်းညာနေရောက်တဲ့အခါမှာဖခင်ဖြစ်တဲ့သူကလက်ဝဲလက်ရအရှိနောက်မျောကြည့်လိုက်ပြီးတော့သားငယ်ကိုအိတ်တလုံးကင်ပြီးတော့ဖခင်ဖြစ်တဲ့သူကပြောင်းနေကိုခိုးခုဆွတ်လိုက်ပါတော့တယ်။အဲ့ဒီအချိန်မျိုးမှာသားငယ်ကသူ့ရဲ့စိတ်ထဲမှာတမျိုးဖြစ်လာတော့ဖေးဖေးတစ်ဖက်မှာကြည်နေဖို့လိုတယ်နော်။ဒါနဲ့ဖခင်ကအံ့အားတင်သွား။ဘာဆိုလိုတာလဲသားရဲ့။ဒါနဲ့သားကဖေးအဖေးကြည်တာအရှိနောက်ဘေးဘက်ဒါပဲကြည်တာနော်။အဖေးကြည်ဖို့ကအပေါ်ဘက်ကိုကြည်ဖို့လိုနေနော်လို့ပြောလိုက်ပါတော်တာရှင်တို့ခင်ဗျာ။ဖခင်ကကျွန်တော်ဘာလုပ်နေတယ်ဆိုတာကိုဖခင်သိပါတယ်။ညာအချိန်ပဲဖြစ်ဖြစ်ဘုရားခင်ကျွန်တော်တို့မဟုတ်ချကျွန်တော်တို့ရဲ့အပြုမူတွေကိုစောင့်ကြည့်နေပါအဲ့ဒီခါကျမှသူတို့စိတ်ထဲမှာနှူးဦးသလုံးပြန်လဲလာပြီးတော့နောက်ဘယ်တော့မှမခိုးတော့ပါဘူးကျမ်းစာထဲမှာထာဝရဘုရားသခင်သည်စုံလင်သောစေတနာစိတ်ရှိတော်မူသောသူဘက်၌ခိုင်ခန့်စွာနေခြင်းကမြေတပြင်လုံးကိုအနှံ့ပြားကြီးရှုလက်ရှိတော်မူ၏ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး16အငယ်9မှာဖော်ပြထားပါတယ်ဘုရားသခင်ကကျွန်တော်တို့ရဲ့အသက်တာကိုစောင့်ကြည့်ပါတယ်။ကျွန်တော်ရဲ့စကားကျွန်တော်ရဲ့အကြံစီကျွန်တော်ရဲ့အပြုမူတိုင်းကဒါကြောင့်အရေးကြီးပါတယ်။ဒေသနာကျမ်းအခန်းကြီး7အငယ်14မှာဘုရားသခင်ဒီခတ်သိမ်းသောလှုပ်ဝက်ချက်မှစ၍
အလုံးစုံသောအမှုကောင်းမကောင်းရှိသမျှတကိုစစ်ကြော၍တရားသဖြင့်စီရင်တော်မူလတံဒါကြောင့်တောတာရှင်နေနဲ့မှန်သောဝမ်းမြောက်ခြင်းတကားသို့ဝင်ဖို့တောတာရှင်ကိုကျွန်တော်ဖိတ်ခေါ်လိုပါတယ်တောတာရှင်ရဲ့စိတ်နှလုံးကိုကင်ယေရှုခရစ်တော်ထာမအနံမယ်ဆိုရင်တောတာရှင်ရဲ့အသက်တာဟာအင်မတန်မှကောင်းတဲ့အသက်တာဖြစ်ပါလိမ့်မယ်ဖျားသခင်ရဲ့ပညာတော်တိုင်းအသက်ရှင်တဲ့အသက်တာဖြစ်တော့ကြောင့်မင်္ဂလာရှိသောသူဖြစ်တယ်လို့ခေါ်ထားပါတယ်ဒါကြောင့်တောတာရှင်နေနဲ့ဒီတရားဖြင့်ခွန်အားရ၍ဖျားကိုချစ်သောပုဂ္ဂိုလ်ဖျားရဲ့အလိုတော်ကိုဆောင်သောသူဖျားသခင်ရဲ့ချစ်ခြင်းမြတ်ရသောကြောင့်ဝမ်းမြောက်ရှင်လန်းသောသူစီဖို့ဒီနေရာကနေတောတာရှင်အတွက်ဆုတောင်းမေတ္တာပို့သလိုက်ပါတယ်အာမင်တော်ရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတံစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင် email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါရဲ့ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ်တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလဲညွန်စာပြီးစာဥသင်တန်းကျမချင်းနဲ့အသက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဥသင်တန်းတို့ဖြစ်ပါရဲ့ရှင်သင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါတယ်ဓာတိတော်အတန်းစာပြီးစာဥဌာဏသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပြီးစာဥဌာဏစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာမျော်လင့်ခြင်းအတန်းမြတ်အစီအစဉ်ကိုနက်နဲ့6နာရီခွဲမှ9နာရီအထိ31မီတာ kHz 9813ညညပိုင်း9နာရီမှ9နာရီခွဲအထိ19မီတာ kHz 15663ညမှအတန်လွင့်ပေးနေပါတယ်ခင်ဗျာ AWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေဂျေစုတင်ပါတယ်ခင်ဗျာ